Hello everyone, welcome to Shweta English. Meeting a friend. ကျွန်တော်တို့ဒီတစ်ခေါက်မှာတော့တငယ်ချင်းတစ်ယောက်နဲ့လမ်းမှာဆုံတွေ့တဲ့အခိုက်မှာဆိုရင်ပြောလို့ကောင်းတဲ့စကားစုတွေကိုဒါလေ့ကျင့်သွားမှာဖြစ်ပါတယ်။ဒါဆိုရင်တငယ်ချင်းနဲ့လမ်းမှာနှုတ်ဆက်တာတွေဘယ်လိုတွေပြောမလဲဆိုတာခုပဲစကြည့်လိုက်ရအောင်။ So let's start our lesson. Hi, long time no see. How have you been? I've been good, just busy with work. That sounds busy. Do you want to grab coffee? Sure, that sounds great. There's a cafe around the corner. Perfect. Let's go. ကျွန်တော်တို့ခုတစ်ခေါက်မှာတော့ဒါ English လို့ဒါဖတ်သွားတာဖြစ်တယ်ခုတစ်ခေါက်လန်နာလေးတို့ကဘာလုပ်မလဲဆိုရင်ကျွန်တော်တို့မြန်မာလိုလေးတူတူဆွေးနွေးကြည့်ရအောင် Hi, long time no see. How have you been? တဲုံနဲ့တွေ့တယ်မတွေ့တာကြာပြီဆိုရင် long time no see ဟုတ်ပြီနော်စကားမပြောပြတာကြာပြီဆိုရင် see နေရာမှာ speak ကိုသုံးလို့ရတယ် long time no speak ဟုတ်ပြီနော်ဆိုတော့ how have you been? So how have you been ကကျတော့ချင်းနေဘယ်လိုလဲအဆင်ပြေရဲ့လားဟုတ်ပြီနော် how have you been? I've been good. ဆိုတော့ငါအဆင်ပြေနေသေးပါပဲအဆင်ပြေပါတယ်ဒီလိုမျိုးသုံးလိုက်တယ်ဟုတ်ပြီ So I have been good. Just busy with work. ငါအလုပ်လေးများနေုံပါပဲဟုတ်ပြီနော်အလုပ်နဲ့ပဲအမအားနေဘူးဒီလိုမျိုးပြောတယ် That sounds busy. နင်ကြည့်ရတာအလုပ်များနေတယ်လို့ပဲဟုတ်ပြီနော်ဆိုတော့ဒီသူ့ကြည့်ရတာအလုပ်တွေများနေဆိုရင် That sounds busy. Do you want to grab coffee? Coffee လေးပါလေတော့တောက်မလား Sure. That sounds great. Sure ဆိုကျင်းတွေပေါက်ပေါ့နော်ကောင်းတယ် That sounds great အဲ့ဒါတော့အဆင်ပြေတယ် There's a cafe around the corner ဒီတောင်းမှာဆိုရင်တော့ coffee ဆိုင်တစ်ဆိုင်ရှိတယ်ဟုတ်ပြီနော်ကျွန်တော်တို့လန်ဒန်ရဲ့တောင်းမှာဆိုရင် coffee ဆိုင်ရှိတာကိုပြောလိုက်တာဖြစ်တယ် Perfect Let's go Perfect ကကြောင့်ကောင်းတယ် Let's go သွားကြမယ်လေဟုတ်ပြီဆိုတော့ဒီလိုမျိုးလေးကျွန်တော်ပြောလို့ရတယ်ဒါဆိုရင်ခုတစ်ခါကျွန်တော်တို့စပြီးတော့တူတူလေ့ကျင့်ကြည့်အောင်လန်နာလေးတို့ကဇက်ကောင်ပြီးဖြစ်တဲ့အနီရောင်စာကြောင်းလေးကိုလေ့ကျင့်သွားမှာဖြစ်တယ်ကျွန်တော်ကတော့ဇက်ကောင်ကြီးဖြစ်တဲ့အနက်ရောင်စာကြောင်းလေးကိုရင်လေ့ကျင့်သွားမှာဖြစ်ပါတယ်ဒါဆိုရင်ခုပဲပြန်ပြီးစပြီးပြောကြည့်အောင် Hi, long time no see. How have you been? That sounds busy. Do you want to grab coffee? There's a cafe around the corner. Good job. ဒါဆိုရင်ကျွန်တော်တို့နောက်တစ်ခေါက်လေးအပြန်အလှန်လေ့ကျင့်ကြည့်အောင်ဒီတစ်ခေါက်မှာတော့လန်နာလေးတို့ကဇက်ကောင်ကြီးဖြစ်တဲ့နေရောင်စာကြောင်းလေးကိုလေ့ကျင့်သွားမှာဖြစ်ပါတယ်ကျွန်တော်ကတော့ဇက်ကောင်ကြီးဖြစ်တဲ့အနက်ရောင်စာကြောင်းလေးတွေကိုလေ့ကျင့်သွားမှာပဲဒါဆိုရင်စကြည့်လိုက်ရအောင် I've been good, just busy with work. Sure, that sounds great. Perfect. Let's go. Good job. ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီအပြန်အလှန်လေးလေ့ကျင့်သွားပါတယ်တကယ်ချင်းတယောက်နဲ့လမ်းမှာတွေ့တဲ့ချိန်ကျရင်ဘယ်လိုနှုတ်ဆက်မလဲဆိုတာကိုကျွန်တော်တို့ခုလောလောဆယ်မှာလေ့ကျင့်သွားပါတယ်ဒီလိုမျိုးလေ့ကျင့်ပြီးတဲ့နောက်မှာတကယ်အပြင်မှာတွေ့တဲ့ချိန်ကျရင်လည်းဒီလိုမျိုးတွေပြောဖို့ဒါကိုကပြန်ပြီးလေ့ကျင့်တဲ့ချိန်ကျရင်ပြန်ပြောကြည့်ပါပြန်ပြီးတော့လေ့ကျင့်ပါဒါဆိုရင်တော့တကယ်လမ်းမှာတွေ့တဲ့ချိန်ကျရင်ဒါကိုကနှုတ်ကနေရဲရဲဝံ့ဝံ့ပြောနိုင်သွားပါလိမ့်မယ်ဒီသင်ခန်းစာလေးကနန္နာလေးတို့အတွက်လည်းအထူးပင်အသုံးဝင်မိမယ်လို့လည်းယုံကြည်မိပါတယ်။ကိုလေးလာတို့တဲ့သင်ခန်းစာတွေကိုကြည့်ချင်တဲ့သင်ခန်းစာတွေရှိရင်လည်း comment မှာမျှဝေခဲ့ပါအောင်နော်။ Thank you for your attention. See you in the next lesson.